င်ခုံနာပေါ့နော်ရင်ခုံနာပေါ့ဆိုတော့ဟိုတခြားယုံတင်မှုတဲ့ဟိုဟိုကာရက်တာတွေလိုမျိုးမဟုတ်ဘူးဒါလေးတွေကဟိုအခက်နဲ့ဆိုပေမဲ့သူ့လောက်ကွက်နဲ့သူရှိတယ်သူ့နေရာလေးနဲ့သူတည်ချာပေးထားတဲ့ဟာမျိုးလေးတွေလည်းဖြစ်တယ်ကိုလည်းစူးစမ်းထားတဲ့ဟာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဟိုရင်ခုံနေဟုတ်ဟို relation life ကတမန်လူတွေလိုပါပဲကျွန်တော်ဟိုလုံးလုံးတဲ့ချိန်ရလွယ်ရင်နော်တမန်လူတွေလိုပဲ easy နားလည်မှုယုံကြည်မှုဒီတယောက်နဲ့တယောက်အဲကိုချင်းစကြရတယ်ဆိုဘယ်လိုပြောမလဲအဲ့ဘယ်လိုပြောလဲအကျဉ်းရကိုချင်းစရတယ်ပေါ့နော်ညမနားလေပြီးတော့တယောက်နဲ့တယောက်ငင်းညာကြအဲ့လိုမျိုးပေါ့တယောက်ဘက်ကိုတယောက်ကြည့်ပေးကြတယ်အဲ့လိုမျိုးနဲ့တည်ဆောက်ကျွန်တော်တို့လည်းဒီတမန်လူတွေလိုပါပဲအဲ့တူရက်တယ်ပေါ့မှာဒါပေမဲ့ဟိုသူအလုံးနဲ့ပတ်သက်တော့ကျွန်တော်တုံလိုက်တူလို့မရအောင်လေဘာလို့လဲဆိုတော့အလုပ်ကအလုပ်ပဲကျွန်တော် professional တော့ပြီးသားမယ်အရင်ကတော့အရန်တူတယ်အခုတော့ပိုင်းတော့ဟိုသူ့ကိုယုံကြည်မှုလည်းများလာတယ်ပြီးတော့အဲ့လိုတဝင်းတူပြီးဟိုတယောက်နဲ့တယောက်ဟိုအခက်မသိစကားများတာမျိုးနဲ့အချိန်မကုန်ချင်တော့ဘူးလေအဲ့လိုမျိုးဆိုတော့ဟိုသူလည်းဒီလိုမျိုးပဲတော့စိတ်အကြာကြီးအစိုးမခံဘူးအဲ့လိုမျိုးဆိုတော့အရင်တဝင်းတူတိုင်းပိုင်းကြီးလည်းရှော့ချလိုက်တယ်ပြီးတော့သူ့ကိုလည်းငါယုံကြည်တယ်အဲ့ဒါတော့ငါတို့စီမှာစီကဲနော်ဟုတ်တယ်ဟိုကိုမှားတယ်ဆိုတာတီးလို့ရှိရင်အဲ့လိုမျိုးဇွတ်ခံမနာနဲ့ဟိုမှားတဲ့လူကလူမာနာကြီးမထားဘဲနဲ့ကိုမှားကြောင်းဝန်ခံလိုက်ဝင်ခံလိုက်လို့ရှိရင်ဟိုဘက်ကတယောက်ကလည်းကိုချစ်သူတွေပဲတယောက်ကမာမန်တီနေဝင်ခံနေပြီဆိုရင်တော့တယောက်ကခွင့်လို့ကြာပေါ့အကုန်လုံးအပြည့်ဝတန်ထတူကြပါတယ်ဘာလို့အကုန်လုံးလဲစိတ်တိုင်းကြရတယ်ပြီးတော့သူ့မှာကြတော့ဟိုတောင်းဆိုစရာမလိုဒါလောက်ပေးပါသိရမလားငါ့ကိုတူတူပါဖြစ်ပါဆိုအဲ့လိုမျိုးပြောစရာမလိုအကုန်လုံးကိုကလည်းအဲ့လိုမျိုးသူ့စီမှာဟိုဆောင်းတိုင်းချင်းဆိုတဲ့အရာတစ်ခုပေါ့နော်အဲ့ဒါထားထားတယ်သူကိုယ်တိုင်ပေးလာမယ့်အရာတစ်ခုပဲနော်အများနဲ့စောင့်တယ်အဲ့လိုမျိုးဆိုတော့ဘာမှပြောစရာမလိုအောင်အားလုံးတိတက်တယ်ဆိုတော့ဒါတွေအားလုံးပြည့်စုံတယ်ဟုတ်ရွေးချယ်တဲ့အချက်ကတော့သူ့ရဲ့အဓိကယူသားတယ်ယူသားတယ်ဘဝကိုကိုယ်ရည်မှန်းချက်အတိုင်းပန်းတိုင်းတိုင်းပဲဖြောင်ဖြောင်တန်းတန်းလျှောက်တယ်ဟိုဖြက်လန်းကနေအလွယ်မလိုက်ဘူးပြီးတော့ချစ်သူပေါ်မှာလည်းသူတစ္ဆာရှိတယ်အရန်လည်းချစ်တယ်အဲ့လိုသူပြောခဲ့တယ်ပြောခဲ့သူစိတ်ထဲမှာသူအဲ့လိုမျိုးဘလောက်ပဲအဲ့လိုမျိုးဖီလင်းရှိနေတောင်းတောင်းဆိုလို့ရှိရင်အဲ့လိုအာဒါဖွင့်ပြောလာတယ်ဆိုတာဒါကို့အတွက်လုံးဝ surprise နေပြီသိရမလားဆန်နေကိုရမ်းကျေးဇူးတင်ပါတယ်ဟောပြောပါတယ်အဲ့လိုမျိုးလေးကြားတော့ပြီးတော့ဟိုသူပြောထားတဲ့ဒီအချက်တိုင်းအချက်တိုင်းပေါ်မှာပို့ပြီးတော့စီးဆောင်မှုဟိုထိမ့်သိမ့်မှုဆိုတာလေနားမှာတောင်းဝင်ရှိသွားပြီပေါ့နော်ဘာလို့ဆိုတော့အများရှိမှသာပြောလိုက်တဲ့စကားတွေဖြစ်နေတဲ့အတွက်ကြောင့်ပေါ့နော်ဟာကျေးဇူးတင်ပါတယ်ဆန်နေဘယ်လိုပြော romantic ဆန်တာကတော့သူလည်း main ကလေးပဲဒီကဲဒီကောင်ကအကုန်လုံးဟိုလူကရူဒီလူကရူဟိုရူတာတော့သူလည်းကြိုက်မှာပေါ့ဒါပေမဲ့သူစိတ်ကအဲ့လိုမျိုးပေါ့ရူရယ်ဆိုမဲ့ကိုယ့်ရဲ့ဟိုစိတ်ထဲကအဓိကထားပြီးလှုပ်လိုက်တဲ့အရာတကူတန်ဖိုးနေတာများတာအဲ့ဒါကိုသူအဓိကမထားဘူးအဓိကကျွန်တော်ဘာလှုပ်လိုက်လဲအဲလှုပ်လိုက်တဲ့အဲသူ့ဘောကိုစိတ်ထားပြီးတော့စိတ်နှစ်ထားပြီးလှုပ်လိုက်တဲ့အရာတကူဆိုရင်သူနှစ်တက်တယ်ရသောပြင်းတော့ကျွန်တော်ရှူးရှောက်နှစ်ယောက်တွဲလုပ်တဲ့အလုပ်တွေဆိုလို့ရှိရင်သူလူရဲအချက်တူပါလို့ဆိုရင်ကျွန်တော်ပြောပြတယ်ကျွန်တော်လူရဲအချက်ဆိုရင်သူပြောပြတယ်ဆိုတော့တယောက်လူရဲအချက်ဆိုတာလည်းတခြားသူကနဲ့သူတော့ပြည့်စုံပြည့်စုံနေမဲ့ကိုကတော့ကိုချစ်သူသူများဝေဖန်တာမခံကြဘူးဗျအဲကြောင့်ကျွန်တော်ကအရင်ဆုံးကိုကကိုဝေဖန်လိုက်တယ်သူပြောရကျွန်တော်အရန်စုတယ်တဲ့တကယ်ကျွန်တော်ပြောရငါစုရဲဆိုတာလို့တခြားလူကငါချစ်သူလာပြီးတော့ပြောတာငါမကြိုက်ဘူးလို့အဲ့တော့ငါကိုယ်တိုင်ပဲငါပြောမယ်သူများမပြောအောင်လို့ဟုတ်ရှိပါတယ်ဒါပေမဲ့အရင်ကအဲ့လိုမျိုးဟိုပြောရလောက်တဲ့လူမျိုးမဟုတ်ဘူးပြောနေအရေးပြရင်တော့အကောင်မြင်တယ်ဒါလေးကဒီလူလေးဆိုရှင်သူသဘောပေါက်တယ်လှုပ်လိုက်ပါဆိုတော့သူအဲ့လိုမျိုး comment တော့ပေးလို့လည်းမရအောင်သူအဲ့လိုမျိုးပေးရင်လည်းမကြိုက်တဲ့လူမျိုးဖြစ်နေတဲ့အတွက်ကြောင့်ဟိုသူနားဝင်အောင်အဲ့လိုမျိုးပြောပြနိုင်တဲ့စကားလုံးမျိုးလေးလှားဆုံးစကားလုံးမျိုးလေးရွေးရတာပေါ့နော်အဲဘာပဲပြောသူကအဲ့လိုမျိုးဟိုပတ်နေတဲ့အတွက်ကြောင့်ကိုယ်ထက်လည်းညံရမ်းကောင်းတယ်ဂိမ်းမဲ့တူတူဆော့ဆော့အမအမနေ့ကလည်းအဲ့လိုမျိုးပဲဂိမ်းတူတူဆော့တာညံရမ်းကောင်းတယ်ကိုကဟိုစကားဟွက်ကလေးတွေကိုတလုံးလောက်ဖြည့်နေတဲ့အချိန်မှာသူကလေးလုံးလောက်ဖြည့်ပြီးသွားတယ်အဲ့သူ့ကိုပြောအဲ့ဦးနှောင်လေးလို့ကို့ကိုပေးပါလားဘလို့သူကဒီနေ့လည်းတော့မရှိသေးဘူးဟောကျွတ်တယ်တော့မဟုတ်ဘူးကျွန်တော်ဟိုကိုလမ်းကြောင်းဘောကိုရှောက်ပြီးကိုအောင်မြင်လမ်းကြောင်းကိုကကိုစူးစမ်းနေကြတော့ဘောစူးစမ်းနေကြတော့အတွက်ကြောင့်ကျွန်တော်ဒီနှစ်တော့ထူးထူးခြားခြားမရှိသေးဘူးဗျဒါတော့ကျွန်တော်တို့အဲ့လိုတိုင်ပင်ထားတာတော့မရှိပါဘူး။ကြိုပြီးတော့စဉ်းစားထားတာတော့ရှိတယ်။စဉ်းစားထားတော့ငါတို့ဒီအတိုင်းတာလေးရောက်ရင်တော့အဲ့လောက်လေးတော့သွားကြမယ်။အဲ့လောက်လေးရောက်ရင်တော့ဆိုပြီးဟို target လေးထားတာတော့
ไอ้ target นี้ยောက်เอาเนาะตั้วจะเอาจําเลยสิเปียอะไรนี่ก็ท่าอ่ะอันติสุราเลยเลยเปียวป่ะตั้วมงจุยไข่นี่โอ้โหเด้นี่อ่ะตั้วเลยบาเลิกเลยสออะไรปะสันอันติคลีนี่นารออ่ะเมยนั้นสุราอติคลีนี่อจุยลีนี่ပဲဖြစ်ๆပါဖြစ်ๆไอ้อติคลียาลาไปสอนี่นารอเผ่ๆท่าได้บาเลิกตาเลยสอหลู่ล่ะหลู่ล่ะอะไรปราฮิดาหลู่โบ้ไปဖြစ်ๆนารออะไรพยามาหลู่โบ้ไปဖြစ်ๆไอ้อหลู่ตั้วสุบูเลยสอนารอมาตีดั่นชื่อไอ้อะไรตั้วกูตั้วตะคายเนี่ยบาเลิกเลยสอช้อปปิ้งเซ็นเตอร์โบ้มาตุเมียอั้นไล่เดแคชอั้นไล่เดปะสันนี่ไปเนี่ยตั้วหลู่จาได้ทุบๆป่ะตั้วပစံနေထထုတ်ပေးရပြအကျွေးနေမြင်ကြည့်လိုက်တော့ပတ်ဝန်းကျင်ကဘလို့မြင်လဲမမြင်လဲတော့လူသားမှာပစံနေထထုတ်ပေးရဟုတ်အဲ့ဒါလေးတော့ငါတို့နှစ်ယောက်ကြားရမှာတော့မတရားလေးတွေရောပြောစရာလေးပေါ့တကောင်လာဟုတ်ဟောကားပေါ်မှာကျွန်တော်အဲ့လိုမျိုးအော်ပေးနေဆူတာဆူဆူတာကျွန်တော်အမြဲအဲ့လိုမျိုးကျွန်တော်စီမှာလည်းအကျွေးလေးအဲ့လိုမျိုးဟိုအစ်တလေးပစံတလေးဆိုကျွန်တော်ဟိုလှူဖို့ရောဆိုပြီးတော့ဆူတာအဲ့တော့ကျွန်တော်ပစံတလေးဆူတာရှိတယ်ဆူတာအချိန်မှာကျွန်တော်လည်းပတ်ဝန်းကျင်ကြီးမဆိုင်လိုက်ဘူးမိပွိုင်မိနေမိပွိုင်မိနေနဲ့ကျွန်တော်ကပစံဖွင့်ပြီးတော့ရောလို့ဒီမှာလို့ဟိုအစ်တလေးဆူထားတယ်လို့လှူဖို့ငါတို့တောင်လှူဖို့လို့ဆိုပြီးတော့အထက်လိုက်လေးပေးလိုက်တယ်ပြီးတော့မှရောင်းဘေးကိုကြည်လဲကြည်လဲပတ်ဝန်းကျင်ဒီဒါမျိုးဘေးကိုကြည်လဲကြည်ဘေးနာပတ်စကားကြီးရရတာကားပေါ်လို့ကြည်ပစံနေပေးနေမှာကောင်မလေးကိုဘာလဲပေါ့ပြောလဲအကျွေးနေဒီကမှာရည်ဟုတ်ကျွန်တော်တို့နှစ်ယောက်လုံးကိုဟိုအချစ်ခင်မပြတ်ဘဲနဲ့ပေါ့နော်ဒီနေ့အထိကျွန်တော်တို့အနုပညာလှူရှားမှုတွေရောနှစ်ယောက်စလုံးလို့ပြောပါပြီးတော့ဖုန်းနေတာတွေရောမျိုးစုံပေါ့နော်ပရိသတ်ကလက်ခံပြီးတော့အားပေးနေတဲ့အတွက်ဒါမီဒီယာအကူအညီလည်းအကုန်လုံးပါတာပေါ့နော်အားလုံးကျွန်တော်တို့ကျေးဇူးတစ်ခုပဲတင်ပါတယ်လို့